အဲ့ရဆိုတော့ကျွန်တော်ဒီနေ့ဆက်ပြတော့မှာကဒီ chapter 10มาပါတယ်ပါလေးလဲဆိုရင် sheet ပေါ်မှာ right click ထောက်လိုက်အောင်ဆက် sheet name လေးပေါ်မှာ right click ထောက်တာလေးပါเนาะအဲ့ရဆိုတော့ကျွန်တော်အရင်နေ့က file တွေကိုကြည့်လိုက်မယ်ဒီမှာ excel 1 2 3 4ဆိုရဒီ sheet name လေးကြီးတယ်အဲ့ sheet name လေးပေါ်မှာ right click ထောက်ကြည့်အောင်နောက် right click ထောက်ကြည့်တော့သူ့ပေါ်မှာ right click ထောက်လိုက်မယ်အဲ့ right click ထောက်မှာဆိုတော့သူ့မှာ oh ပေါ်မှာပါရှိတယ်ဆိုရင် insert insert ဆိုတော့ကျွန်တော်အစားထိုးတာပေါ့เนาะအစားထိုးတာဒီမှာတော့ထပ်တိုးတာပေါ့ အဲ in, so, ့ဆ no? so, exactly. ိုဆိုရလေဒီချက်နေလိ Recovery ုက်မယ so, ်ဝှက်ရှိဆိုရလေโอเคလေပ <Okay. S 1> so, ြလိုက်မယ်ဒါဆိုရင် sheet အတိတူဆိုတာအဲဆိုရင် right click insert ဆိုရင်ဘာလုပ်တာဆိုရင် sheet အတိတူတော်နော်အော် sheet အတိခေါ်နေတာဆိုရင်ချိန်တဲ့ sheet ပေါ် right click ထောက် insert ကိုနေလိုက်မယ်ဆိုရင် sheet အတိလေးတူလဲပေါ့ဟုတ်ကဲ့ဆို sheet တူတူတော်ကဒီကလဲတူလို့ရတယ်နောက်တစ်ခုဒီဘက်မှာပါလိမ့်အပောင်လေးရှိတယ်အဲ့အပောင်လေးကိုနှိမ့်နေပြောကျွန်တော်တို့ကတူလို့ရတယ်ဒါလဲ sheet တူတော်ဟုတ်ပြီနော်အလား sheet တူတော်လည်းနိုင်လို့ရှိတယ် right click insert နဲ့လဲရသလိုနောက်ခုလာဘာလဲဆိုရင်တူတူလဲရစင် အပေါ်လက္ခဏာလေးညှိနေပြီတော့လေကျွန်တော်တို့ကတိုးလို့ရတယ်ပေါ့ဟုတ်ပြီနော်။ဟိုရဆိုရင်နောက်တစ်ခုကຈະတော့ကျွန်တော် right click ထားလိုက်မယ် delete ဆိုလိုက်မယ်။ delete ဆိုတာကျွန်တော်ဖျက်တာဒါတော့ရှင်းပါတယ် delete ။ right click ထားလိုက်မယ် delete right click delete right click delete ဟဲ့န။ delete ရတော့သူက console set ပြန်ခေါက်လို့ခေါ်လို့မရဘူးနော်။အောက်လုံးဝသေးကြလားကိုဖျက်မှသေးကြဆိုမှ delete ရတော့မှနောက်က right click အောက်မှာပါရှင် rename rename ဆိုတာနာမည်လေးပြန်ပေးတာ။ rename ရချင်တယ်နိုင်ဒီမှာပြန်ပြလို့ရတယ်နော် right click rename right click rename ဒီဘာနဲ့တူလို့ဆိုရင် double click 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 နှစ်ချက်ခောက်ရအောင်လည်းရတယ်နော်အားဒီပဲထဲမှာရေးပြထားတယ် rename နဲ့ double click နဲ့တူတူပဲโอเคနောက်တစ်ခုဟိုတုန်းက right click ထောက်လိုက်မယ်ဆိုရင် move or copy view copy product shift ဒီသုံးခုလေးကျွန်တော်ခဏထားလိုက်မယ်တက်ကလာလေးတွေ့လာတက်ကလာလေးဆိုတော့ကျွန်တော်တို့က sheet ဒီကိုအယောင်လေးပြောင်းကြည့်လိုက်အော် sheet နိမ့်လေး နော်အဲ့တ uh ော့ကရှင်းနေလေ is းလေးမှာအယောင်လေးနေခွဲပြီးတော့ကြီးလိုက်တာရှင်းနေလေးမြင်နေတည်းဆိုရင်အယောင်လေးဒီဟလာမကြည့်တဲ့ရောင်လေးေကွာယူထားပေါ့ဟုတ်ပြီနော်ဒါဆိုရင်တော်တော်လေးလာတော့မဟုတ်ကေအဲ့ဒါဆိုတော့ရှင်းနေလေးမှာအယောင်လေးပြောင်းပြီးတော့ယူဆောင်နေကျွန်တော်တို့ကဒီတက်ကာလာကြောင်းလေးတည်ထားဆိုရင်နောက်တစ်ခုက high HD high ဇော်ပါလားဆိုရင်ဖြောက်လိုက်တာအဲဖြောက်ထားပါဘောနော်ခဏလေးဖြောက်ထားလိုက်အဲ့ဒါ high နဲ့ delay နဲ့ပါ delay ဆိုတာလုံးဝဖြတ်လိုက်တာမရှိတော့လား နော် high ကကြတော့ခဏချက်တော့ဒါသူမျိုးမပြစေချင်မပြစေချင်တဲ့အဲကိုကစင်းစင်းရန်ရှိဆိုရင် high လောက်ထားလိုက်။ဟောအဆင်နှသူဟိုမြွေတော့ဗောနော်သူကဒါလေးပဲကြည့်တော့ရမယ်ကျန်တဲ့နှခုကြောက်ပြန်ရတယ်။အဲ့တော့ကိုကပြန်ခေါ်ချင်တဲ့ဆိုရင် right click and high high ထားတာအရှင်းမရှင်းသိချင်တယ် high ဆိုတော့က edit ဖြစ်နေတာ high ဒါရှိတယ်နော်။အဲ့တော့သူ့ကိုနှိပ်လိုက်မယ်။ okay ပြန်ခေါ်လို့ရတယ်။ right click and high လိုချင်တဲ့ကောင်လေးပြန်ခေါ်လိုက်မယ်။ okay ။အားဆိုတော့ဒါ high and high အခုအ so, ဲဆ okay, so you know, ိုဟိုင်အပြင်အဆောမှပါရှင် select all ရှိ select all ရှိရကျွန်တော်ဘယ်လိုနေမှာတုံးလဲ okay အဲဆိုကျွန်တော် excel ဒီခု excel 1လေးပေါ်မှာ right click ထပ်လို့ select all ရှိလေယူလိုက်မယ်ဒါဆိုရင်အလုံးတွေ select တာဝင်တိုင်းတွေ့လားအကုန်လုံးဒီလင်းနေတင်းတင်းဖြစ်သွားတယ်ဒါဆိုရင် select တာဝင်သားအခုကျွန်တော် select လိုက်တာတကယ်တော့ excel 1မှာကျွန်တော် excel 1ရဲ့ h1 ဆိုတဲ့နေရာလေးမှာကျွန်တော်တရောက်ရိုက်လိုက်မယ် Enter လေးခေါက်လိုက်မယ် excel 1မှာရိုက်လိုက်တာဒီ excel 2တည်းကိုလည်းရောက်သွားလိုက်တယ်3တည်းမှလည်းရောက်သွားတယ် ဖိုးရမယ်နော်အားလုံးကိုတူတူရောက်သွားပြီ။ဘာလို့လဲဆိုရင် select all ရှိလို့လိုက်လိုက်။ရှိအားလုံးကို select ပြော။ data တွေအားလုံးတစ်ပြိုင်တည်းဆင်းသွင်းနေတာဆိုရင် right click select all option ကိုတွန်းလို့ရတယ်။ဒီတခါကျွန်တော်တရာလေးကိုဖျက်ချင်တယ် select all လိုက်မယ်။တခု select တစ်လေးလိုက်မယ်။ဒါဆိုရင်အကလုံးမှ10ယောက်စာရဲ့အကလုံးပြတ်သွားလိမ့်မယ်။အဲတော့တိတ်တော့အတုံးနေတယ်။နော်ဘာလို့လဲဆိုရင် data တွေပြောင်းနေတဲ့ဆင်းသွင်းမှုလိုရတဲ့ဆီမှာတော့တုံးတာ။ဟိုရှိရယ်အကလုံးမှ data တွေတစ်တိုင်းနဲ့သိနေတာတော်တော်လေးရှားမယ်လို့ထင်တယ်။ကျွန်တော်ကတော့မသုံးဘူးနော်။တိတ်မသုံးဘူး။ โอเคอ่ะเราจะเอาตัว move of copy move สุดาก็ชวยนะ copy ก็ปွားนะอ้าว move of copy เดียวจะขึ้นเลยเนาะไอ้ไซส์1นี่ก็เราไปชี้แล้วชี้นะแล้วซองนี่ก็ชวยจินะอ้าว move ตัวอันออกอยู่เลยมั้ยโอเคเลยเก็บเลยแล้วซองนี่ยောက်ต่อเลยนะอ่าดิดิกะไอ้ไซส์2เนี่ยชี้อยู่ยื้อจินะอ้าว right click move of copy ไอ้ไซส์2นี่อยู่เลยโอเคอ้าว2เนี่ยชี้ยောက်ต่อมั้ยอ้าว move of copy ทีเนี่ยบานะเลยชี้เลยยาเลยส่วน move สุดากเนาะ right click move of copy เนี่ย အမုဒလလိုရတဲ့ကျွန်တော်မောင့်နဲ့ဒရက်ထုတ်ပြီးလဲရှိလိုရတယ်။အိုကေအဲဒါဆိုမောင့်နဲ့ဒရက်ထုတ်တဲ့ဆိုတာ A71 လေးပေါ်မှာမောင်းလေးကို fill line လက်ကလေးလေးနဲ့ fill ဆွဲလိုက်။တိတ်လာမြားလေးကြာလာမယ်။အဲဒီမြားလေးတွေကိုချမ်းမဲ့နေရာလေးပဲ။ကျွန်တော်ခုစေမြားလေးတွေ A74 တောင်းမှာလွှတ်ချလိုက်။ A74 ကိုရအောင်။အဲအန္တရာယ်ဖြစ်ကြမှာလို့ဇွကြီးဆွဲပြီးတော့ထိုးထည့်ရမှလဲမဟုတ်ရေနော်။ကိုကမောင်းလေးနဲ့တင်းတင်းထားပါဆိုလို့ကိုကတော်လိုက်။ကိုတော်လိုက်တဲ့အခါမြားလေးတွေကြာနိုင်မယ်။ကိုလိုချင်တဲ့နေရာလေးရပြီဆိုရင်မြားလေးကိုလွှတ်ချလိုက်။ဒါဆိုရင်ရတော့မယ်။အဲဆိုမောင်းနဲ့လဲထွက်လို့ရပြီပေါ့။ Right ကလေးနောက်တစ်ခု mood ကို copy move or copy ကျွန်တော so ် move ဖိရရှိတလို့ copy လေးလုပ်လိုက်ရအောင်အဲဒါ copy လုပ်ချင်တယ်ဆိုရင် create copy ကိုအမှန်ပြရ Create copy လေးကိုအမှန်ပြနောက်ဆုံးလေးကိုပွားချင်တာဆိုတော့ move တူရန်လေးယူလိုက်မယ် okay ဒါဆိုရင် index 1လေးဒီနောက်ထပ်တစ်ခုထပ်ပွားထားလိုက်ဟုတ်2ကိုပွားချင်တယ် right click move or copy create copy လေးကိုအမှန်ပြကိုက4ရဲ့ရှေ့ရောက်ကျင်တယ်ဆိုတော့4လို့ယူလိုက် okay အဲဒါဆို4ရဲ့ရှေ့လေးမှာ index 2လေးထပ်ပွားထားလိုက်ရပါနော် okay အဲဆိုရင်နောက်တစ်ခုကညင်သာရော်ကော်ပီရတဲ့နောက်တစ်မျိုးဘယ်လိုလုပ်ရအောင်ဆိုရင် control နဲ့ drag လုပ်ပြီးရတယ်ပွားလို့ရတယ် control drag ဟုတ်ပြီနော်အဲကျွန်တော် axis 1လေးပွားနေတာ axis 1လေးပေါ်မှာကလစ်လိုင်း control key လေးကိုအရင်ဖိလိုက်မောက်လေးနဲ့ဖိဆွဲလိုက်မယ်ကိုလိုချင်တဲ့နေရာညွှတ်ချလိုက်ဟုတ်ဒါဆိုပွားသွားပြီနော်နောက်တစ်ခုထပ်ပွားခြင်းနဲ့ control နဲ့ drag နဲ့ရှားမလားလာ move အပေါ် view ဗဟိုနဲ့လောက်လိုရတယ်ရှားစိ control drag နဲ့ပွားလို့ရတယ်ဘာကြာဒါလေးတွေကျွန်တော်မလိုချင်ဘူးဆိုရင်ဖျက်ပလိုက်မယ်နောက်တစ်ခုကကျွန်တော်ကဒီ axis 1တွေက axis 2လေးကိုတမျိုးအောင်ပြေးခြင်း နော် channel is ಅಲ್ಲಿ မြပေးချင် is2 လေးကိုပေးချင်တာအဲ့ဒါဆိုရင်လည်းကျွန်တော်တို့ပြီးလို့ရတယ်ကိုယ်ထဲမှာလည်းဂျန်ခဲ့ရမယ်သူထဲကိုလည်းရောက်သွားကြတယ်အဲ့ဒါဆိုရင် right click mouse ကို copy လေးကိုတဲ့ချနေလိုက် create copy လေးကိုနှိပ်ပေး two box ဆိုတာလေးတွေ့လားအဲ့မှာမြားလေးမှာတဲ့ချနေ new box ပုံတည်းလေးတွေပို့လိုက် okay လေးပြလိုက်မယ်ဒါဆိုရင် box တည်းလေးရောက်သွားပြီလားပုံသွားပြီဒီကောင်လေးကိုကျွန်တော် save ဆိတ်ပြီးတော့ပေးလိုက်ရင်ဒါဆိုရောက်တော့လိမ့်မယ်ဟုတ်ပြီနော် okay အဲ့ဒါဆိုတော့ အရေးလုပ်တတ်မှာတဲ့နော်။အခုဆိုရင်နောက်တစ်ခုလာလုပ်ကြမယ်နော်။ Right click move or copy နောက်တစ်ယောက်ထဲကိုပြီးဂျင်တာဖြစ်တဲ့အတွက်ညာလေးမှာဒီချက်နေ new book ပုတ်တလေးဖွလိုက်မယ် create copy လေးပြလိုက် okay အခုဆိုရင်ပုံသစ်ထဲကိုရောက်သွားလိုက်ဟုတ်နော်။အဲ့ဒီခါလေးကျကျွန်တော်ခုဆိုရင်ဖွင့်လာ chapter 2ရှိရယ် book 1ရှိရယ် book 2ရှိရယ်ကျွန်တော် book 2ထဲကိုလှမ်းပြီးရွှေ့နေတာ chapter 2ထဲက exercise ဒီ3လေးကိုရွှေ့နေတာဟုတ်ပြီအဲဆို right click move or copy ၅လေးမှာသိစနေလိုက်ဘောက်တူရောက်ရှိနေတာဘောက်တီးလို့ယူလိုက်နောက်ဆုံးလေးမှာရှိနေတာဆိုတော့နောက်ဆုံးလေးကရိတ်ကော်ပီလာမှန်းချက်ပြโอเคအဲ့ဒါဆိုရင်ဘောက်တူထဲမှာနောက်ထပ် x3 နောက်ထပ်တစ်ခွထပ်ရောက်ပါလိမ့်မယ်ဟဲ့နော်အဲ့ဒါဂျင်နာရိုးသုံးတာကဘိုင်သုံးတာဆိုရင်အာအတ္တိတိုးခြင်းနဲ့ဟဲ့နော် delete ဖျက်တာရှိမယ် rename ပြတာရှိမယ် move or copy မှာအမှုရှိတယ် copy ရှိတယ်ပေါ့နော် copy ရာ control တွက်နဲ့ copy ကိုလုပ်ရတယ်ဒီလိုနောက်တစ်ရှိတယ်ကိုဆွေးနေတာဆိုရင်တော့ right click move or copy နဲ့ပဲရမယ် raw mark create copy လေးကိုအမှန်ကြီးပေးပြီးပြရနေဒီမှာတူပုတ်မှာကိုရွှေ့ချင်တဲ့ပုံအတစ်ဆိုလဲပုံအတစ်ပေါ့နော်ဒါလေးယူလိုက်မယ်ရပြီနော်ဒါပြီး recreate copy လေးအမှန်ကြီးပေးဖို့မမင်းနေခဲ့ပါနဲ့အဲဒီကလေးလောအမှန်ကြီးမပေးခဲ့ဆိုတော့သူကရွေးသွားမှာရွေးတယ်မှာဆိုတော့ကိုထဲမှာမကြံခဲ့တော့သူထဲဥပေါရောက်သွားနိုင်မယ်ဟုတ်ပြီနော် Okay အဲဆိုဒါလေးပြန်စချင်းပါအဲ change ကျွန်တော်ဗားလေးကြံခဲ့လဲဆိုတော့ product sheet လေးမပြောခဲ့ဘူး product sheet လေးကျွန်တော်နောက်ဘက်မှာ password တွေပိတ်တာနံပါတ်တက်ပြီးတော့ password သုံးမျိုးနံပါတ်တွေပြောခဲ့ခါကျရင်ပြောတော့ပါမယ် Jesus ဒီမှာနေ